မောင်တောမြွနယ်တောင်ပိုင်းမြင်းလွမြို့ရွာသေးရွက်ကွာမှာရှိတဲ့နေသားဆောင်ကင်းစခန်းတခုဟာနိုဝင်ဘာလ၄ရက်နေ့မနက်၃နာရီကန်ကမိရှုဖြစိကံခဲ့ရတယ်လို့သိရပါပါတယ် မေရှိုးပြဿနာခံရရတဲ့ကင်းစခန်းဟာမောင်တောမြို့မှာ၈မိုင်အကွာမောင်တောအငူမော်ကားလမ်းပေါ်မှာတည်ရှိပြီးအော်တိုဘားလ၉ရက်နေ့အចမ်းဖတ်မှုဖြစ်စဉ်အပြီးမှာလုံခြုံရေးယုံသိမ်းထားတဲ့ကင်းစခန်းတစ်ခုဖြစ်တယ်လို့သိရပါဗါဒေ။နေသားဆောင်ရေရိရဲ့ပြောကြားချက်အရမီးလောင်တာဟာနိုဝင်ဘာလ၄ရက်နေ့မနက်9:30လောက်မှာဖြစ်တယ်လို့သိရကြောင်းနဲ့အခုမီးလောင်တဲ့ရေကင်းစခန်းဟာမြင်းလွတ်မြို့အေရီးယားတွေကရွာသေးရွက်ကွမှာတည်ရှိတယ်လို့လက်ရှိမှာမောင်တောမြို့ပေါ်မှာရောက်ရှိနေတဲ့မြင်းလွတ်မြို့အုပ်ချုပ်ရေးမှူးကပြောပါရယ်။ အခုလိုမီးလောင်ခဲ့တဲ့ကိစ္စကမှာလုံခြုံရေးလည်းမရှိသလိုလူတယောက်မှလည်းမရှိဘူးလို့ကိစ္စကအနီးအင်းဒင်းကျေးရွာသားတအုပ်ကပြောပါရယ်မြင်းလူမျိုးမှာတာရင်သားတွေနေထိုင်မှုမရှိပဲဘင်္ဂါလီတီးသက်နေထိုင်တဲ့မျိုးဖြစ်ပြီး2015ခုနှစ်ဆောင်မှမျိုးအဖြစ်သတ်မှတ်ခြင်းဖြစ်တယ်လို့သိရပါရယ်အော်တိုဘားလောက်ကိုရဲနေအကြံဖမှုဖြစ်စဉ်ပြီးကြတဲ့ကမြင်းလူမျိုးအထွေထွေအုပ်ချုပ်ရေးမှုယောက်မှာလည်းပိတ်ထားရပြီးဌာနဆိုင်ရာရောင်းစေးပိကန့်တွေလည်းပိတ်ထားရတယ်လို့သိရပါရယ် ပြခဲ့တဲ့နိုဝင်ဘာလ၃ရက်နေ့ညနေ9:30မိနစ်50ခန်းကလည်းမောင်တောနယ်တောင်းပိုင်းအလဲတံကြောသွားလန့်ပေါ်ရှိမောင်တောမြို့နယ်သုံးပိုင်းကအကွာဘာကုန်းနွားကျွော်အောင်စုလူလူလာကျွော်ဝါ ਨੇ းသားဆောင်ကင်းစခန်းတစ်ခုကိုတိုက်ခိုက်ခံရရအတွက်ကြောင့်ရဲတုတက်ချက်အုပ်ကြာဆုံးပြီးရဲတက်ချက်အုပ်မစိုးရင်ရတဲ့ဒဏ်ရာရရှိခဲ့တာဖြစ်ပါတယ်ဖြစ်စဉ်အပေါ်ရဲတပ်ဖွဲ့ကလိုက်လံရှင်းလင်းရာမှာတော့စိုက်ကဲသုံးစီနယ်အထုပစ္စတိုတနတ်ထဲတဲ့တနတ်မပားအဲ့လိုလေးအဲဂျီကွန်7ခုနဲ့လက်လုံမီလောင်ပုံအဖြစ်အသုံးပြုတဲ့ဒက်စီ လေပိုင်းတစ်ခုကိုတိမ့်စီရမိခဲ့တယ်လို့လဲသိရပါတယ်။အော်တိုဘားလောက်ကိုရနေကမောင်တောနယ်စမှာရှိတဲ့နေသားဆောင်ရဲကုတ်ကဲမှုအဖွဲ့ယုံဌာနချုပ်ကြီးကန်းမြေပအောင်ဝင်နေသားဆောင်စကန်း၃ခုတိုက်ခိုက်ခံခဲ့ရတဲ့အတော့ရဲတပ်ဖွဲ့ဝင်ကိုစအောင်ခဲ့ပြီ။နောက်တက်မရော်နယ်ရဲတပ်ဖွဲ့ပူးပေါင်းပြီးနေမြင့်ရှင်းလင်းရေးတွေဆက်တိုက်ပြုလုပ်ခဲ့ပါဗါတယ်။နေမြင့်ရှင်းလင်းရေးအတော့လုပ်ငန်းစဉ်အတွင်းစောင့်များတောက်ခဲမှုတွေကြောင်းတက်မရော်သားကဦးထပ်မှန်စအောင်ခဲ့ပေမဲ့လည်းနေသားဆောင်စကန်းတွေကိုတိုက်ခိုက်တာမျိုးတော့မရှိခဲ့ပါဘူး။အဲ့ဒီနောက်23ရက်အကြာမှာ တော့မောင်တော်ဒေတာကို노အီမာလာနှစ်ရက်နေနဲ့သုံးရက်နေ့တော့မှနိုင်ငံတကာသံတမန်တွေလာရောက်လည်လာခဲ့ပါဗျာ။노အီမာလာလေးရက်နေမှာတော့နေ जा ဆောင်ရေကင်းစခန်းတစ်ခုကိုထပ်မံတိုက်ခိုက်မှုပြန်လည်ဖြစ်ပေါ်လာခဲ့တာဖြစ်ပါတယ်။